ငါစီကိုပြန်ပါလောက်ခေါ်တိုင်းဆိုတော့မင်းတို့တွေငါတပည့်တော်ပြောတယ်ငါသိခါကြတယ်ကွာဖူအားနဲ့ဘယ်ဟာမှမသိတဲ့ကန်ဒီရှင်ပေါ်လာလို့လွတ်သွားတာဘာကွာကန်ဒီရှင်ပေါ်လာတယ်ဟုတ်တယ်ဒီတော့သူ့ဘောဘယ်ကန်ဒီရက်ပေါ်လာတော့ငါပြောသားသူ့နာမည်ကပပါတဲ့တော့ကနေဒီမျိုးကိုတက်လာပြီးတော့ဒုက္ခရောက်နေတာကောင်မလေးကအိမ်မူကိစ္စလည်းနိုင်နေနေဘာသာတရားလည်းကန့်ရှင်းနေစိတ်ကူးမလွဲနေတော့အိမ်နောက်ပြမယ်ဆိုရင်ဒီလိုမိန်းကလေးမျိုးနဲ့ပြုတ်တင်နေမင်းကမိန်းမဆိုရင်မစားကောင်းတဲ့အတီးလိုသဘောထားပြီးတော့ဝေးဝေးရရှောင်းနေတဲ့ကောင်ကခုရည်စားရရနေပြီဒါနဲ့ငါတို့တိုင်ဝမ်းနေရပဲလားမရတော့ဘူးဆိုတဲ့အတိုင်းအလိမ်မအိမ်ပါမယ်တော့တူလေးကွာဟဲ့အောင်မင်းယူမယ်ဆိုဝေးသွားယူသမ်းပါကွာငါသိတာကသူ့နာမည်ကပပပြီးတော့ငါစောင်းရှောင်းနေတဲ့အတိုင်းကွာတကြီးရတယ်ကြာလူလူတွေမကြိုက်တာကွာအဲ့တော့ဘူးရတဲ့ဟာခလေငါ့ကိုကြောက်ကြတယ်ကွာနော်မလိုက်နိုင်ဘူးရှင်တို့နဲ့လုံးဝမလိုက်နိုင်ဘူးဘာပြောလဲငါလည်းပြန်မလိုက်ဘူးဟုတ်လားဟုတ်တယ်ရှင်တို့ရဲ့အဲ့ဒီနေရာကိုလေကျွန်မငရေထက်ကြောက်ပြီးအိမ်နောက်ထဲယူနေသိရလားခွေမနေကခေါ်တော့လကားခေါ်တော့တန်ရတန်ကြီးပေးပြီးခေါ်တာလားအဲ့ကောင်မလေးကမင်းမကောင်းဘူးမင်းမပြက်ကွာဟာဟေ့ဟေ့ဟေ့သူကမင်းတွေ့ဘူးတဲ့မင်းမစားတဲ့မှာမပါဘူးကွာမင်းမရောရင်အဲ့ကောင်မလေးကိုခေါ်မေးလိုက်အဲ့ကောင်မလေးနဲ့ကလည်းပတ်သက်ခဲ့ဘူးတဲ့ကွာပပနဲ့အခုနဲ့နှလုံးသားရဲ့ဆန္ဒကိုမလွန်ဆန်နိုင်လို့စစ်သူရေးစားတွေဖြစ်ခဲ့ပေမဲ့လေခုနဲ့ပပမထိုက်တယ်မှန်းသိလို့အခြေဆိုတာမျိုးဟာလူတစ်ယောက်နဲ့တစ်ယောက်ကြားတယ်ဟာကွာဟနေတဲ့ဆန္ဒကိုအပြေးမြေဖြစ်သွားမှုပြီးတဲ့အရာလို့ကိုကြောက်တယ်ဒီကောင်မငါးပြီမှာလုံးလုံးနေတယ်မကောင်းတဲ့မင်းမပြတ်ကွာဒါကြီးလို့တောက်ချင်အောင်လုပ်နေနွားမမွေးချင်တာပါလေဝယ်တော့လိုက်ပါမနော်လူဆိုတာအမှားနဲ့မကင်းဘူးဟဲ့သူလည်းလူတွေကလူပဲဒါပေမဲ့သူမားတဲ့အမားသူ့ဆန္ဒကြောင့်မားခဲ့တာမဟုတ်ဘဲနဲ့လူရုပ်မာကြီးကြောင့်မားသွားတယ်အမားနဲ့လူတရားကိုတလိမ့်ဆန်းလို့သဘောထားပြီးတော့ကြွန်ရောင်းဝယ်လုပ်နေတဲ့ဖြစ်ကဗရင်သတိစနစ်မှာကြံခဲ့ပါတယ်မင်းမို့ဈေးညာလို့မင်းမမျိုးအေကန်းထဲမှာကြက်သေးဆောင်ပြထားခြင်းသူ့လက်ကိုဆွဲပြီးတော့ငါတို့တိုင်ဝမ်းနဲ့မင်းဘလို့မျက်နှာနဲ့ဝင်လာမလဲမင်းတို့ရဲ့အယုဒ္ဓမာအတိုင်ဝမ်းနဲ့ဟိုလေငါနဲ့ပပနဲ့မဝင်ပါဘူးပပနဲ့ငါနဲ့နှစ်ယောက်တစ်ကဘာတီဆောက်ပြီးတော့တရားတဲ့ဘဝလေးကိုငါတို့ဖန်ပြီးမယ်ကွာငါရဲ့အတွေ့ခေါ်တွေကသုံးစားမရဘူးလို့ပဲမင်းတတ်မှတ်လိုက်ပါကွာလူတွေကလူတစ်ယောက်ကိုလူစိတ်ရှိရှိနဲ့ငါလူလိုပဲဆက်ဆံနေတယ်